ပါရပြောကျွန်တော်တို့အနေနဲ့နောက်ထပ်ထပ်မှန်ပြီးတော့မြန်မာပေါင်းသူရဲကောင်းသူရဲကောင်းသူရဲကောင်းရှိပါသေးရင်ကြောက်ခဲ့ပါအောင်ခင်ဗျာဟာရှိသေးတယ်မလီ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 ဟာကြောက်ပါဟာတကယ်သူရဲကောင်းနေသူရဲကောင်းနေဖះဖះဖះအော်ဒါလက်ရွေးစင်နေလက်ရွေးစင်နေလေရဲ့ဖက်ရှင်လေးတွေရောအကျိုးအဲ့တော့နာမည်လေးတွေမိတ်ဆက်မယ်အတန်းလေးရဲ့ဟုတ်လားနော်အသက်ကလေးမိတ်ဆက်ပေးပါဦးအားလုံးပဲမင်္ဂလာပါတမီးနာမည်ကစတဒီဖြစ်ပါတယ်ရှင်ဟုတ်ပါပြီတမီးရဲ့အတန်းကတော့၄တန်းဖြစ်ပါတယ်၄တန်းတမီးကဘယ်ကျောင်းရောအမကတုံးအင်းစိန်အမကအမကတုံးအင်းစိန်ဟုတ်ပါပြီဟိုဘက်ကတမီးလေးရောအားလုံးပဲမင်္ဂလာပါတမီးနာမည်ကတော့အနီရှမ်းဖြစ်ပါတယ်ရှင်တမီးအသက်ကတော့၈နှစ်ဖြစ်ပြီသုံးနှံကျောင်းသူလေးဖြစ်ပါရှင်သုံးနှံကျောင်းသူလေးဖြစ်ပါလေကိုကြီးပြောကိုရဒီကလေးတွေကဒါဘာပဲပြောကျွန်တော်တို့ရဲ့ဂီတာတကားလေးမှာအင်မတန်မှအောင်မြင်ကြော်ကြပြီအခုဆိုရင်ကျွန်တော်နဲ့သူတို့တွေဆိုမကြမကြပွဲလေးတွေမှာတော့မှကျွန်တော်ခဏခဏတွေ့ရတဲ့အနေထားတိဖြစ်လာကြတယ်ဩကိုရိုင်းတဲ့ကလေးနဲ့မစိမ့်တော့ဟုတ်ကဲ့ဝါနေပြီဟုတ်တယ်နည်းနည်းပြပြပြာပြီးတော့လို့တကယ်ပါပွဲတွေမှာလည်းကလေးတွေပြရလာနော်ရှိုင်းဆိုတာအမလီတာအင်မတန်မှဒါဘွေစော်ဦးတွေပေါ့လေတို့ကဘွေစော်ဦးတကားလေးအကလေးအစီအစဉ်မှာတို့ကဘွေစော်တို့စဖွင့်နေတာပေါ့ဟုတ်ပါတယ်ဗျာကဲအဲ့တော့တမီးလေးတို့အခုပါဝင်ရှင်ပြိုင်မဲ့တချင်းလေးရဲ့နာမည်ရဲ့တေးဆရာလေးတွေပြောပြပါအောင်ကဲဟဲ့တမီးလေးပြောကဲလို့လေတယောက်တယောက်မြင်တာတယောက်ကြည့်ကားဖြစ်နေလဲကဲလို့ပါဘူးဘုရင်ပြောပါဦးရှင်နာမည်ကတော့ပထမဆီလံဖြစ်ပြီးတော့တေးဆရာဦးမင်းစစ်သူကရေးဆက်ထားပါတယ်ဟုတ်ပါပြီငွေရင်းတေးဆုကဘယ်လိုလဲမမဖြူဖြူကြော်သိန်းနဲ့မမတင်စာမွန်ဖြစ်ပါတယ်ရှင်မမဖြူဖြူကြော်သိန်းနဲ့မတင်စာမွန်ဆိုတဲ့ပထမခြေလှမ်းဟုတ်ပြီပထမခြေလှမ်းဆိုတော့ရေးကြည့်တယ်ဟုတ်ပါတယ်မသွားတတ်ရင်မတော်တာနင်းမိတတ်တယ်ကဲဟုတ်ပြီအဲ့တော့ဒီပထမခြေလှမ်းဆိုတဲ့ခြေလေးနဲ့အထူးဆုံးလွှဲစုလေးရပါစေကောင်းဆုံးရပါစေနော်ကောင်းဆုံးရပါစေဆုတောင်းပေးတယ်ဗျာကဲဟုတ်ပါပြီကဲโอเคThe way you think of you may bomb to be quick But walk up your pony and shoot Cause the mago sink on I'm a dollar shot on me You need to take a look Yeah.
ချီးကျူးရမှာတော့မသိပါဘူးလေ။အေးဆရာမကြီးတွေဆရာမကြီးတွေတကယ်ကိုထူးထူးခြားခြားဒီပြိုင်ပွဲမှာဂီတာတကားလေးဖွင့်တဲ့အချိန်မှာကျွန်တော်ထူးခြားလေးတစ်ခုတွေ့လိုက်ရတယ်ဗျာ။ဘာလို့များကလေးလေးတွေရဲ့မျက်လုံးထဲမှာဟုတ်ကဲ့သူတို့လုပ်တဲ့နုပညာပေါ်မှာတကယ်ယုံကြည်တဲ့စိတ်လေးကိုတွေ့လိုက်ရတယ်။ဟုတ်ပါတယ်နော်။လုပ်တဲ့နုပညာကိုယုံကြည်တယ်။ဟုတ်ပါတယ်ဗျာကလေးတွေဒိုင်လူကြီးတွေကျွန်တော်ခုနပြောသလိုပဲပြဿနာတက်ပြန်ပြီ။နော်ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့တချင်းဆိုရဲဆိုတာလူကြီးပဲဆိုဆိုကလေးပဲဆိုဆိုအောက်ကပညာရှင်တွေသိပါတယ်။ဟုတ်ပါတယ်။စီးဝါနော်အတန်နေအတန်သာအတန်ဘယ်နာမှာနေနေတယ်အတန်ဘယ်နာထားမယ်ဒီကလေးတွေကကောင်းကောင်းဒီရွယ်တွေကသိနေပါပြီထူးထူးခြားခြားကိုရေတကယ်ဝါသနာရှင်လို့တော့မတုံးရဲလောက်အောင်ပညာပါပါလေဆိုတော့လေဝမ်းသာကြပါဟုတ်ကဲ့အဲ့တော့ငါသမီးတွေမေးအောင်ပဲဒီလိုမျိုးဘယ်အချိန်တုန်းလေးကလေ့ကျင့်ထားအောင်ပြောသမ်းပါဦးကဲ့နှစ်ပတ်လောက်ဟမ်နှစ်ပတ်လောက်နှစ်ပတ်လောက်လေ့ကျင့်ထားတယ်အော်ဟုတ်ပါပြီနောက်အရင်တုန်းကဒီဂီတာတကားလေးမှာဘာတွေဘာတွေစုရခဲ့ဘူးလို့ပြောပါအောင်ကတ်ကလေးမဟောရုံးကလို့ဆိုရဲ့ချင်းနဲ့ပထမဆူရခဲ့ပါတယ်ဟုတ်ပြီပထမသမီးလေးရောဂီတတကလေးမှာချင်းများလက်ဆောင်ဆိုရဲ့ချင်းနဲ့တတရားစုကိုရရှိလို့ချင်းများလက်ဆောင်တဲ့ချင်းနဲ့လေ့ကျင့်နေတာဒီရွယ်တဲ့ဘယ်တဲ့လေ့ကျင့်လဲမေးနော်မွေးကလေးကလေ့ကျင့်နေပြောမှာပဲနော်ကဲဟုတ်ပြီအဲ့တော့အရင်တော့ကလည်းဆူရရခဲ့တယ်လို့အခုချိန်မှာလည်းဟလာအထူးဆောင်နှွေးစုကိုရပါစေလို့ဦးလို့ဆုတောင်းပေးတယ်ဗျာဆုတောင်းပေးပါတယ်ကဲဝဲလ်ကမ်ကဲကြွားပါရပါပြီခင်ဗျာ